ဒီမြေမိုးအောင်နေနဲ့ကျွန်တော်ဝင်တာ3သိန်းလောက်ဝင်တယ်တစ်လောက်3သိန်းလောက်ဝင်တယ်အဲ YouTube တို့တခြား random တွေကျူးနေပါတော့ငကိုတော့တော့မတ်ပုံမတင်တော့ကိုသင်းနေကကိုရေးတာလို့မသိဘဲနဲ့တခိုးတွေရှိလဲရောက်အောင်ရောက်တယ်ဘလူးရှိမှလည်းမရောက်အောင်ရောက်ဖြစ်တာအဲ့တော့ကျွန်တော်ကကိုသင်းလေးတို့ပြန်ပြီးတော့အခုအဲသုံးပုံတစ်ပုံတော့မတ်ပုံတင်လိုက်တယ်မတ်ပုံတင်လိုက်တင်လိုက်တော့ကျွန်တော်ရဲ့ဝင်ငွေကတစ်လောက်9သိန်းလောက်ဖြစ်လာအဲ9သိန်းလောက်ဖြစ်လာပါတော့ဒါပေမဲ့တကယ်ဆိုရင်အပါကျွန်တော်ကအခုဟိုထူးအိမ်တင်ဆိုရင်ရေးဆိုနှစ်ခုပါတော့အခုဆိုတစ်လောက်18သိန်းလောက်ဝင်တယ်